ချမှုတီကောမေလိုဘာလဲမလို့ဤတော့အကရနာတရာအကရမေကိုကပါစိတ်သုံးခါရောမမောင်တယောက်နောက်ကြမှာဒူဝန်လာလက်တည်大家身上的细沙开放不如不及没个人我一目不让高考比老天那张爸妈胸不及热辣那那那连跪不别路大西弄个破烟素我你妈别妙问题妈妈Thank you.